လေးမင်္ဂလာပါရှင် Herbal channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တဘာဝနီလန်းလေးတွေနဲ့အိမ်မှာပဲအလွယ်တကူမျက်နှာပေါင်းတင်လို့ရမယ်နီလန်းလေးတွေကိုဖော်ပြပေးသွားမှာဖြစ်ပါတယ်ဒီ channel လေးကနေပြီးတော့ကျမ်းမာရေးအလှပရေးရာတွေနဲ့ပတ်သက်တဲ့ဗဟုသုတရရှိစေမယ့်အကြောင်းအရာလေးတွေကိုတင်ဆက်ပေးနေရဖြစ်တဲ့အတွက်ကျမတို့ရဲ့ Herbal channel လေးကို subscribe လုပ်ရသေးရင် subscribe လေးလုပ်ထားပေးဖို့မေတ္တာရပ်ခံချင်ပါတယ်ရှင်ပထမဆုံးအနေနဲ့ရွှေပြုံသီးကိုအသုံးပြုပြီးပြုလုပ်ရမယ့်မျက်နှာပေါင်းတင်နည်းလေးကိုပြောပြပေးသွားမှာပါရွှေပြုံသီးမှာဗီတာမင် C နဲ့လိုက်ကိုပင်ဓာတ်တွေပါဝင်တဲ့အတွက်ဆဲသေးတွေကိုဖယ်ရှားပေးပြီးမျက်နှာသားရည်ကိုတည်လင်ဝန်းပါလာစေတဲ့အားနည်းသင်ရှိပါတယ်ပြုလုပ်ရမယ့်နည်းလမ်းလေးကတော့ရွှေပြုံသီးဟင်းစားစွန်း၄စွန်းဒိန်ချင်ဟင်းစားစွန်းတစ်စွန်းကိုရောပြီးတော့မှွေပေးရပါမယ်အဲ့ဒီရောထားတဲ့အနှစ်လေးတွေကိုမျက်နှာပေါ်မှာ10မိနစ်ကနေ15မိနစ်ခန့်လိမ်ထားပေးပါပြီးရင်တော့ရေနွေးနွေးလေးနဲ့စီချပေးရပါမယ်ဒီနည်းလမ်းလေးကိုတော့အစာပိုင်းမှာတစ်ပတ်ကိုတစ်ချိန်ပဲပြုလုပ်ပေးပြီးတော့နောက်ပိုင်းမှာတော့တစ်ပတ်ကို2ချိန်အထိတိုးပြီးတော့ပြုလုပ်ပေးလို့ရပါတယ်နောက်တစ်မျိုးကတော့အသားရည်ထောက်သွင်းရသူတွေအတွက်အဆိုရက်ပြေဝစေမယ့်နည်းလမ်းလေးဖြစ်ပါတယ်ပြားရည်ကော်ဖီစွန်းတစ်စွန်းနွားနို့ကော်ဖီစွန်း2စွန်းကိုကိုမော့ကော်ဖီစွန်းတစ်စွန်းကိုခွက်တစ်ခုထဲမှာရောပြီးတော့တမအောင်မှွေပေးရပါမယ်မျက်နှာပေါ်မှာလိမ့်တဲ့အခါမှာအပြည့်ကျဲအဆင်ပြေဖို့လိုချင်တဲ့အနေထားရအောင်ကိုကိုမုံကိုထပ်ပြီးတော့အဆင်ပြေသလိုထည့်နိုင်ပါတယ်ကိုလိုချင်တဲ့အနေထားရောက်ပြီဆိုရင်မျက်နှာပေါ်မှာ15မိနစ်ခန့်လိမ့်ထားပြီးတော့ရေနွေးနွေးလေးနဲ့စီချပေးလိုက်ပါနောက်ဆုံးတစ်ခုကတော့ဘလို့အသားရည်မျိုးမဆိုပြုလုပ်လို့ရတဲ့မျက်နှာအသားရည်ကိုနူးညံ့ချုံးမွေစေမဲ့နီလန်းလေးပဲဖြစ်ပါတယ်မတ်ချမုံလက်ဖက်စိမ်းမုံကော်ဖီစွန်းတစ်စွန်းနဲ့ရှားဆောင်လက်ပတ်ချင်ကော်ဖီစွန်းတစ်ဝက်ကိုရောမှွေပြီးတော့မျက်နှာပေါ်မှာ10မိနစ်ကနေ15မိနစ်ခန့်လိမ့်ထားပေးရပါမယ်လေဘင်းတွေကိုလည်းလိမ့်ပြီးတော့ပေါင်းတင်ပေးလို့ရပါတယ်ပြီးရင်တော့ထုံးစံတိုင်းရေနွေးနွေးလေးနဲ့စီချပေးလိုက်ပါဒီနီလန်းလေးကိုတော့တစ်ပတ်မှာ2ချိန်ကနေ3ချိန်ထိပြုလုပ်ပေးလို့ရပါတယ်ဒီနီးလေးတွေကတဘာဝနီလန်းလေးတွေဖြစ်ပေမဲ့ကိုနဲ့တက်မတဲ့စိတ်ချရအောင်အစာပိုင်းမှာတော့တစ်ပတ်ကို1ချိန်ပဲပြုလုပ်ပေးပါကိုနဲ့အဆင်ပြေတယ်ဆိုရင်တော့တစ်ပတ်ကို2ချိန်ကနေ3ချိန်ထိပြုလုပ်ပေးလို့ရပါတယ်ဒီနေ့ပြပြပေးသွားတာလေးတွေကတော့အိမ်မှာပဲအလွယ်တကူပြုလုပ်လို့ရတဲ့နီလန်းလေးတွေကိုပြပြပေးသွားတာဖြစ်ပါတယ်အားလုံးထွက်လည်းအသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးတဘာဝနီလန်းလေးနဲ့လှနိုင်ကြပါစေရှင်